လူမှုကွန်ရက်စာမျက်နှာအင်တာနက်စာမျက်နှာတွေနဲ့အွန်လိုင်းဈေးကွက်တွေမှာကြေညာနေတဲ့ကိုဗစ်-19ကာကွယ်ဆေးတွေကိုဝယ်ယူသုံးဆွဲရမျိုးမလုပ်ကြဘို့ကျွန်မရဲ့အားကစားဝင်ကြီးဌာနကအောက်တိုဘာလတရနေ့ကထုတ်ပြန်လိုက်ပါတယ်လက်ရှိအချိန်မှာဆိုရင်ကိုဗစ်-19ကာကွယ်ဆေးထုတ်လုပ်နိုင်ဖို့ကမ္ဘာနိုင်ငံအသီးသီးကကြိုးစားနေကြပေမဲ့အဲ့ဒီကာကွယ်ဆေးတွေဟာတတိယအဆင့် လက်တွေ့ဆန်သက်မှုတွေမလုပ်ရသေးဘူးလို့ထုတ်ပြန်ချက်ထဲမှာဖော်ပြပါတယ်။ဒါပြင်ထုတ်လုပ်ဖို့ကြိုးစားနေစေကိုဗစ်-19ကာကွယ်ဆေးတွေကလည်းကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကအတိမဲ့ပြုထောက်ခံထားတဲ့ဆေးမရှိသေးတာကြောင့်ဈေးကွက်ထဲမှာကျင်းညာနေတဲ့ကာကွယ်ဆေးတွေကိုမဝယ်ယူကြဖို့ထုတ်ပြန်ထားတာပါရှင်။အရာရီတိုင်းမသိမြို့မှာစက်တင်ဘာလ30ရက်နေ့ညပိုင်းကကိုဗစ်-19အတည်ပြုလူနာ26ယောက်တွေ့ရှိခဲ့ပြီးအဲ့ဒီထဲမှာကိုရက်သားအရွယ်ကလေးငယ်တယောက်ပါဝင်လာတယ်လို့သိရပါတယ်။ကိုဗစ်-19ရောဂါပိုးတွေ့ရှိခဲ့တဲ့အသက် 6ရက်အရွယ်ကလေးငယ်ယောဂါပိုးကူးစက်ခံရမှုမှာပထမအဦးဆုံးဖြစ်တယ်လို့တိုင်းပြည်သူ့ကျန်းမာရေးနဲ့ကုသရေးဦးစီးဌာနရဲ့မှတ်တမ်းတွေအရသိရပါရရှင်။မန္တလေးမြို့မဟာအောင်မြေမြို့နယ် 62 လမ်းပေါ်မှာရှိတဲ့မနိုရမန်ဟစ်တိုင်ကွင်းမှာစက်တင်ဘာလ30ရက်နေ့ကမန္တလေးမြို့ကန် 3D Street at လူငယ်ဝါသနာရှင်ကိုရဲရဲနိုင်ကကိုရိုနာဗိုင်းရပ်စ် 3D ရုပ်ကြွပုံရေးဆွဲပြီးတော့ COVID-19 နဲ့ပတ်သက်လို့မပေါ်စားဖို့အတွက်အသိပညာပေးခဲ့ပါရ လမ်းမပေါ်မှာ mask မတက်တဲ့သူတွေတွေ့နေရတော့မို့မပေါ်စားကြဖို့တတိထားကြဖို့ပညာပေးတဲ့အနေနဲ့အခုလိုရေးဆွဲဖြစ်တာလို့ 3D Street at လူငယ်ဝါသနာရှင်ကိုရဲရဲနိုင်ကပြောပါရတယ်အဲ့ဒီအသိပညာပေးရုပ်ကြွပုံကိုစက်တင်ဘာလ29ရက်နေ့ကပုံကျန်းရေးဆွဲပြီးတော့စက်တင်ဘာလ30ရက်နေ့မှာအချောသက်ရေးဆွဲခဲ့တာပါဒီ 3D ပုံကကိုရိုနာဗိုင်းရပ်စ်ကိုကြောက်မက်ဖွယ်ကောင်းအောင်ဗိုင်းရပ်စ်ပုံစံကိုအစိမ်းရာမွန်စတာပုံစံနဲ့ရေးဆွဲထားတာဖြစ်ပါရရှင် ပါဆယ်စနစ်နဲ့ရောင်းချခိုင်းထားတဲ့လက်ဖေးဆိုင်နဲ့အရက်ဘီယာဆိုင်တွေမှာလူစုလူဝေးနဲ့ဘောလုံးပွဲကြည့်ရင်အရေးယူသွားမယ်လို့မော်လမြိုင်မြို့နယ်အုပ်ချုပ်ရေးမှူးဦးဝေလင်းထွန်းကတီဗီဗီကိုပြောပါရတယ်။မော်လမြိုင်ကိုတော့ကျမိုင်နဲ့အားကစားဝင်ကြီးဌာနကစက်တင်ဘာလ29ရက်နေ့မှာနေအင်အတွင်းနေထိုင်ကြဖို့စတေးအတ်ဟုံးသတ်မှတ်ထုတ်ပြန်ထားပြီးနေအင်အပြင်ထွက်ရင်တအိမ်တရာနှုံပဲအပြင
line at Yabia sign ago. Luzu Luwin at Bolomwe Gin. Bimu a bomb would be a year you don't melule your variation. Jacamina Japuke and Pidu Seonjima said a Malana Sakoe nega, Governor 90 Luna, Mudami, Goen Zang Deaha. Mipa get a look saying Ojiga Piaware, Japuga, Goen Zang Migan Deaha. Name a gong pit at Dre, can Pidu Seonjima Doyo Biadazen. The Quenna Munaya used to say Gayama, Governor 90 Yogabo, Kusak Cantare, Surago, Dreshigarawa. Govet Bodre, Goen Zang Mudamiha. Sekudamu Kayunamo, Seon Tidan Zang Mashibriana. Meninja nega gale, Mipa get awa. Lashi Chamaro, Migan Yokleva, Jamae, Gamon, Elo, Japu Kaya, Pidu Seon Oji Dauta, Yellow and Manga Piaware, Japu Mumak, Ogolana Sap, Maya Niga Sabi, Governor 90 Kusak Haredri, Shila Gera Pibirana, Nizan Yogabu Kusak Haredri had a PDP, Dodo Laniware, Governor 90 Kusak Kayadu, Atibiluna Hale, Nea Joti, Shiga, Yoga Tadalo Seonga, Sengwen, Yashidu Hale, Dea Jo Shido Babishan. Covid 90 yoga to quit debut luna that go at least a child net, they sound to Nasset Chayo Ted Dolarello. Jama in Aza Munjitanaga, Sadamala Donze and Yashin Ima Topian Tavare. Sadamala Nasaku and Yashin Igani, Sadamala Donze and Yashin I drink to Quen Munavon. Charonea, Chos and Nakugo, Sisi Pizigama, Luna de Go at least a child to Mandreshi Gerava. Luna did do not better at this a chella de Guru, Topian Jinja Jemishibau. Mamanagama, Sadamala Donze and Ya. Shinai, a chanty, Govern 90 at DB Lunava. Dong dong dong, don't want Kunaset, don't yaw, they song do, don't want to say in it. Say on a sing when you get do well, don't know Kunia, as I have shirelo, Jamae, Agda when you turn a topian jet yat the avarisha. Leshi Pibane, Muro Biza, beyond a coronavirus ha, a young ate says Agani, a son of Seti, Goose and Yambi. Bien Tandro, let Lomaro, Lumiasima, Gokan, Ayabo Gomapiana, they would say Pinashin, you got don't that Tavare. Olangani, Mimian Jarret, Covet 19 at Batalo, Mago, Mimian Narigo, Jamae Pinashin, you got Pipe, Covet 19 at Jang, the Gonsia, Sizema, Bioso Gerava. G614 ha, Nagoronga, D. Tessayen, Dreguemu, Bobiro Shide,
Duga atashu lanjang te wen dwayin tot tot ne pyan ma thwet de tabor lo pamokha doctor nyon thing ga pyo bare Myanmar nayang ma covid prathama line nong ga taim ma phit khe da ha lu re ga lat sei da nakhong si tat da myo re go gyu tsai pyu lo khe da chang lo duga so bare phie so ma pawin ne yoga nain nei thana dutiya nyon cha yi mu chou doctor tanna lwin ga le yoga po twei de thuri ne thi twei patat khe de tu ayau 100 go sit sei yin 16 yaw ma po twei ya de lo le so bare vitamin c d ne zin lo sei re go မဖြစ်မနေတောက်ဖို့လိုသလားဆိုတဲ့မေးခွန်းကိုတော့ပမ္မခဒေါက်တာကျော်မြင့်ကအနောက်တိုင်းနိုင်ငံတွေရဲ့သုတေသနတွေမှာအမျိုးမျိုးပြောဆိုကြတယ်ဆိုတာပဲပြောဆိုခဲ့ပါတယ်။တောက်တဲ့သလားဆိုတာကိုတော့မပြောခဲ့ပါဘူးရှင်။စက်တမလ30ရက်နေ့တက်ခွဲအတီပီလူနာ946ထဲမှာရန်ကုန်တိုင်းက986နဲ့အများဆုံးဖြစ်ပြီးအေရီတိုင်းက68ရောင်းနဲ့ဒုတိယအများဆုံးတွေ့ရှိခဲ့ပါတယ်။ရန်ကုန်တိုင်းထဲမှာတော့တွန်တေက58ရောင်းမင်္ဂလာတို့နဲ့ဒလားမြို့နယ်တွေမှာ56ရောက်စီနဲ့အများဆုံးတွေ့ရှိခဲ့တယ်လို့ကျမိုင်ဝန်ကြီးဌာနကဒီကနေ့ညနေကထုတ်ပြန်ပါတယ်။မန္တလေးတိုင်းက9ရောက်၊ကချင်ပြည်နယ်က6ရောက်၊ရခိုင်ပြည်နယ်က25ရောက်၊ပဲခူးတိုင်းက21ရောက်၊မွန်ပြည်နယ်က3ရောက်၊တနင်္သာရီတိုင်းက5ရောက်၊ကင်းပြည်နယ်က1ရောက်၊နေပြည်တော်က1ရောက်၊ရှမ်းပြည်နယ်တောင်ပိုင်းက3ရောက်နဲ့စကိုင်းတိုင်းက19ရောက်တွေ့ရှိခဲ့တာပါ။မြန်မာနိုင်ငံမှာဒီကနေ့ညနေအချိန်ထိ COVID-19 အတည်ပြုလူနာပေါင်း 13,383 ရောက်၊သေဆုံးသူ310နဲ့ဆေးဝါးဆင်းခွင့်ပြုခဲ့သူပေါင်း 3,955 ရောက်ရှိတယ်လို့ကျန်းမာရေးဌာနကထုတ်ပြန်ထားပါရရှင်။ရန်ကုန်တိုင်းအင်းစိန်မြို့နယ်မှာရှိတဲ့ဓမ္မဝါဒီစာတန်တိုက်ကသီလရှင်ဆရာလေး68ပါးကိုရောဂါပိုးရှိမှရှိစစ်ဆေးခဲ့ရမှာသီလရှင်အပါ30မှာ COVID-19 ရောဂါပိုးတွေ့ရှိခဲ့တယ်လို့စာတန်တိုက်ရဲ့လူမှုကွန်ရက်စာမျက်နှာမှာစက်တင်ဘာလ30ရက်နေ့ကကြေညာထားပါရ။ပြီးခဲ့တဲ့စက်တင်ဘာလ26ရက်နေ့ကလည်းဗဒနာနာယကဆရာကြီးနဲ့ဆရာလေး10ပါးကိုရောဂါပိုးစစ်ဆေးခဲ့ရမှာသီလရှင်ဆရာလေး6ပါးမှာရောဂါပိုးတွေ့ရှိခဲ့တာပါ။အဲ့ဒီဆရာလေး6ပါးနဲ့ထိတွေ့သူတွေကိုထပ်မံစစ်ဆေးခဲ့ရမှာသီလရှင်အပါ30မှာယောဂပိုးကုသခံထားရတာကိုတွေ့ရှိခဲ့ပါတယ်။အရင်တွေ့ရှိခဲ့တဲ့ဆရာလေး6ပါးကိုတော့မော်ဘီတက်မတော်ကျမရဲ့ကုသစံတာမှာစေကုသပေးနေပါတယ်ရှင်။မွန်ပြည်နယ်ရဲ့ကိုဗစ်အတည်ပြုလူနာအသက်တွေဟာထိမ့်ချုပ်ထားတဲ့သူတွေမဟုတ်ဘဲဘယ်ကကုသမှန်မသိတဲ့သူတွေပြန်လဲပါဝင်လာတဲ့အတွက်ကြောင့်ပြည်သူတွေအနေနဲ့မပေါ်စားကြဖို့မွန်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကထပ်မံတတိပေးလိုက်ပါတယ်။မွန်ပြည်နယ်မှာတော့စက်တင်ဘာလ30ရက်နေ့ညအိုးပိုင်းအချိန်ထိကိုဗစ်အတည်ပြုလူနာ295ရောက်ထိရှိလာခဲ့တာပါ။ယောဂါပိုးတွေ့ရှိမှုအရမော်လမြိုင်မြို့နယ်နဲ့ဘီလင်းမြို့နယ်ဟာယောဂါပိုးအများဆုံးကုသခံထားပါတယ်။ဒါကြောင့်အခုအချိန်တွေဟာယောဂါထိမ့်ချုပ်ဖို့မှန်းဆလို့မရနိုင်တဲ့အတွက်ကြောင့်ပြည်သူတွေအနေနဲ့မပေါ်စားကြဖို့မွန်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကထပ်မံတတိပေးလိုက်တာပါရှင်။မူရင်း local translation ရောက်ဖြစ်လာတယ်ပေါ့နော်ဒီချင်းချင်းချားတွေ့ရတဲ့ဟာတွေတော်တော်များများတော့အမားတို့ကထိန်းထုတ်ပြီးပါပြီအခုဒီ EUI လူနာကနေထွက်လာတဲ့ case တွေကိုသူကပြန်နိုင်နေရတယ်ဆိုတော့လေဘယ်နေရာကနေဘယ်လိုထွက်လာမယ်မှန်းလဲထပ်မသိနိုင်ဘူးအဲ့တော့ဒီယောဂကိုပေါ့ပေါ့သဘောမထားဘူးပေါ့နော်ကိုကနေတစ်ဆင့်ကိုယ့်အိမ်ကလူကြီးတွေကိုဒုက္ခပေးသွားမယ်ဆိုရင်အာတက်ဆုံးချုံတဲ့ဒီနိုင်တဲ့ကြားပေါ့အမကတော့အဲ့ဒါလေးတတိပီးစင်းလို့အကျိ20မြောက်အောင်ပါလေးထီတိမ့်တောင်ဝက်စုကိုဟင်္ဒရာမြို့နယ်၃ကွကျေးရွာမှာနေတဲ့အသက်52နှစ်အရွယ်ကိုခမောင်ညွန့်ကကန့်ထူခဲ့ပါတယ်အကျိ20မြောက်အောင်ပါလေးထီတိမ့်တောင်ဝက်ပောက်ဖို့အတွက်လစဉ်လာတိုင်းထီထိုးလိမ့်မရှိပေမဲ့စိတ်ထဲမှာထီထိုးခြင်းစိတ်ပေါ်လာပြီးထီနှစ်ဆောင်တော့ရောက်ထိုးခဲ့ရတာကနေအခုလိုတိမ့်တောင်ဝက်ထီပောက်ခဲ့တာလို့ကန့်ထူရှင်ကိုခမောင်ညွန့်က TVB ကိုပြောပါရတယ်။တယ်လီဖုန်းဆက်သွယ်မရဘူးဆိုပြီးပထမဖြစ်သွားတာကနေထီဆိုင်ကိုပေးခဲ့တဲ့ဖုန်းနံပါတ်ကဖုန်းနံပါတ်လွဲနေလို့ပါ။အခုတော့ဆက်သွယ်ရသွားပြီးဝမ်းသာလုံးလုံးထမင်းအောင်မစားနိုင်ဘူးလို့ပြောပါရတယ်။ကြက်သိန်း1000ခွဲကန်ထူးရှင်အသက်52နှစ်အရွယ်ကိုခမောင်ညွန့်ဟာဇနီးဖြစ်သူနဲ့အတူသားသမီး5ယောက်ရှိပြီးလေယာဉ်လုပ်ငန်းကိုလုပ်ကင်သူတူဦးဖြစ်ပါတယ်။ထီပောက်တဲ့ငွေတွေကိုရွာကဖုံးတော်ကြီးကျောင်းတဲ့လမ်းတွေကိုပြင်ပေးသွားမှာဖြစ်ပြီးတခြားလိုအပ်တဲ့နေရာတွေကိုလည်းလှူဒန်းသွားမယ်လို့ဆိုပါရယ်။အောင်မလေးထီစုကြီးတိမ့်တောင်ခွဲအဖြစ်ပြောင်းလဲသတ်မှတ်ပြီးတဲ့နောက်ပိုင်းဟင်္ဒရာမြို့ကတိမ့်တောင်ခွဲကန်ဒူရှင်၃ရောက်ထွက်ပေါ်လာခဲ့ပြီးတိမ့်တောင်ခွဲပေါအောင်ရောင်းချခဲ့တဲ့ဟင်္ဒရာမြို့မှာရှိတဲ့မင်္ဂလာဆွေတော်ထီဆိုင်ကကြက်သိန်း1000ခွဲစုကိုဒုတိယအကြိမ်ကန့်ထူခဲ့တာပါရှင်။အရာရီတိုင်းဒေသကြီးမိုးပင်မြို့နယ်မှာစက်တင်ဘာလ30ရက်နေ့ညပိုင်းမှာ COVID-19 ရောဂါပိုးတွေ့ရှိသူ58ယောက်ထိရှိခဲ့တယ်လို့တိုင်းပြည်သူ့ကျန်းမာရေးဌာနနဲ့ကုသရေးဦးစီးဌာနရဲ့ထုတ်ပြန်ချက်တွေအရသိရပါဗျ။ပိုးတွေ့အတည်ပြုလူနာ58ယောက်ဟာမိုးပင်မြို့နယ်အတွင်းမှာရှိတဲ့ငါးခန့်တွေမှာအလုပ်လုပ်ကင်သူတွေဖြစ်ပြီးရန်ကုန်စံပြစေးနဲ့ရွှေဘတောက်ငါးထိုင်တွေမှာငါးလိုက်ပို့ရင်ပြန်လာတဲ့အချိန်မှာအနမ်းမရလို့စစ်ဆေးရမှာယောဂါပိုးတွေ့ရှိခဲ့ပြီးမိသားစုဝင်တွေကိုလည်းထပ်မံစစ်ဆေးရမှာအခုလိုပိုးကူးဆက်ခံထားအောင်တွေ့ရှိခဲ့တာလို့မိုးဥပင်ခိုင်ကျန်းမာရေးဦးစီးဌာနမှဒေါက်တာခင်မာဆိုးက DVB ကိုပြောပါရယ်မိုးဥပင်မှာတညာတည်းတွေ့ရှိခဲ့တဲ့ COVID-19 အတည်ပြုလူနာ56ယောက်တွေ့ရှိမှုဟာ ARR တိုင်းမှာစံချိန်တင်တွေ့ရှိခဲ့တာဖြစ်ပြီးအားလုံးကတော့ကျန်းမာရေးဆူဆူဝါးဝါးမရှိပဲကျန်းမာရေးကောင်းမွန်နေတယ်လို့သိရပါရယ်ပသိမ်မြို့မှာလည်းစက်တင်ဘာလ30ရက်နေ့မှာနောက်ထပ်ပိုးတွေ့လူနာ28ယောက်ထပ်မံတွေ့ရှိထားပါရယ်ရှင်
မန္တလေးတိုင်းဒေသကြီးမိုးကုတ်မြို့နယ်မှာမဲဆန္ဒရှင်တသိန်း၄တောင်၂၄၀၀ကျော်အတွက်မဲယုံတရား၄၄ယုံရထားတယ်လို့မြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲကနေသိရပါတယ်ရွေးကောက်ပွဲကျင်းပတဲ့အခါမှာကိုဗစ် တထောင်ရှိတဲ့မဲယုံတရုံမှာမဲဆင်းစစ်ဆေးသူလက်မှတ်ထုတ်ပေးသူနှစ်ယောက်ထားရှိတာကိုထပ်မံတိုးမြင့်သွားဖို့ရှိတယ်လို့လည်းသိရပါတယ်ဒီလိုမျိုးတိုးသွားမယ်ဆိုရင်ဝန်ထမ်းအရေအတွက်မလုံလောက်တာကြောင့်အပြင်ကဗော်လန်တီယာတွေခေါ်သွားဖို့ရှိတယ်လို့လည်းကော်မရှင်အဖွဲ့ခွဲတာဝန်ရှိသူကပြောပါတယ်မိုးကုတ်မြို့မှာတော့မဲဆန္ဒရှင်ပြည်သူတွေကနှစ်ထောင်ဆန်ခါခုနှစ်ကထက်ပုံမှုစိတ်ဝင်စားမ
မက်ဆနာနယ်ကနေဝင်ရောက်ရှင်ပြိုင်မဲ့လွတ်တော်ကိုယ်စားလှယ်လောင်းဦးရဲမြင့်ကပြောပါရယ်မုဂုံမြို့နယ်မုဂုံမြို့အနီးတဝိုက်ကကျေးရွာတွေမှာဒေါ်တူတော်ပုံစံနဲ့လက်ကမ်းစားဆောင်တွေဝေးတာမက်စ်တွေဝေးတာ ပါတီရဲ့လှုပ်ဆောင်ချက်တွေရှင်းပြတာတွေကိုပြုလုပ်နေပါတယ်။မုဂုံမြို့ကမဲဆန္ဒရှင်ပြည်သူတွေဟာပြည်ခိုင်မျိုးပါတီအပေါ်မှာ2019ခုနှစ်ကတည်းကစာရင်ပို့ပြီးစိတ်ဝင်စားလာတယ်လို့လဲဆိုပါတယ်။ကိုဗစ်ကာလဖြစ်နေတာကြောင့်တော်ရေးလာရေးအခက်အခဲရှိပေမဲ့မဲဆွယ်စည်းရုံးနဲ့နေရာမှာအခက်အခဲအများကြီးမရှိဘူးလို့လဲမုဂုံမြို့နယ် USDB ပါတီကပြောပါတယ်။ရွေးကောက်ပွဲပြုလုပ်မဲ့ရက်နီးလာလို့အောက်တိုဘာလတဲမှာတော့သတ်မှတ်ထားတဲ့လူဦးရေအယောက်30000လောက်နဲ့ဟောပြောပွဲတွေပြုလုပ်သွားဖို့စီစဉ်နေပါတယ်။ Nissan Jimbali Shire, Moyo Yadli, Sono the Town, Ten Lure Puzo Wego, Audova La, Dayeni, Dodlin, Labi Nema, Palmuna Dumashi, Jiva, the Chuma, Governor, Kuse Yoga, a chain in Jamulu, Yoya Mapia only, a chain Yomiada, Jimba Gajarello, the Avare, Let the Lord Pipuani at the Shulanjans and Gove Yoga Jamulu, Palmuna Rega, Piazzi Dire, Laya, Pumio, Gango, and that Tabime, Mulu Muri at Late, Tongan, Senla, Mapia, Pietua, a Kuru Jinyo, the Womu Jimba Jaraba, Moyoya, Sono the Town, Ten Lu Puejigo, Nissan Movina Dumashi, Mulu Muri, Miazo Nitana, Yakwa, Jiwarima, Jimbali Shibi, Sadumatu, Solon, Puerugule, Jimbali Shibarisha. မွန်ပြည်နယ်မှာကိုဗစ်-19ကရောဂါကြောင့်မလို့ထုတ်ပြန်ထားတဲ့အမိန့်ညွှန်ကြားချက်တွေကိုအော်တိုဘာလ30ရက်နေ့ထိတက်တန်းထပ်မံတိုးလိုက်ကြောင်းမွန်ပြည်နယ်အစိုးရအဖွဲ့ကစက်တင်ဘာလ30ရက်နေ့မှာထုတ်ပြန်ကြေညာပါတယ်။ဒီကြေညာချက်မှာတော့လူစုလူဝေးနဲ့ကျင်းပမဲ့ပွဲလမ်းသဘင်အခမ်းအနားတွေကိုရပ်ဆိုင်းထားဖို့အပါအဝင်ပြည်သူတွေအတွက်ထုတ်ပြန်ထားတဲ့ညွှန်ကြားချက်9ချက်ကိုတက်တန်းထပ်တ
ထုတ်ပြန်ချက်အရတော့ပြည်နယ်အတွင်းမှာရှိတဲ့လက်ဖက်ရည်ဆိုင်စားတောက်ဆိုင်နဲ့အရက်ဘီယာဆိုင်တွေဟာလည်းပါဆယ်စနစ်နဲ့သာရောင်းချရမှာဖြစ်ပြီးဈေးတွေမှာလည်းအခြေခံစားတောက်ကုန်နဲ့ဈေးဝါးကသာရောင်းချခွင့်ပေးထားပါတယ်ဒေသန္တရအမိန့်ကိုမလိုက်နိုင်ရင်တော့သဘောဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေနဲ့အရေးယူသွားမယ်လို့သိရပါတယ်ရှင် မန္တလေးတိုင်းမြင်းကြံခရိုင်အတွင်းကမြို့နယ်၄ခုမှာ2020အထွေထွေရွေးကောက်ပွဲအတွက်မဲယုံလုံခြုံရေးနဲ့ပတ်သက်ပြီးအထူးရဲ့960ကပါဝင်ကူညီဆောင်လျှောက်ပေးမှာဖြစ်တယ်လို့ခရိုင်ရဲတပ်ဖွဲ့မှူးယုံကရဲမှူးကပြောပါတယ်။မဲယုံတေယုံစီမှာလုံခြုံရေးအထူးရဲ့တယောက်စီချထားပေးမှာဖြစ်ကအဲ့ဒီအထူးရဲတွေအတွက်အော်တိုဝါလာဇန်ကနေစတင်ပြီးတန်တန်းတွေပေးနေတာဖြစ်ပါတယ်။ အဲ့လိုခန့်အပ်ထားတဲ့အထူးရဲတွေကိုတရေရဲတပ်ဖွဲ့ဝင်တွေလိုအထူးလာစားနဲ့နေအတွက်စရိတ်တွေပေးမှာဖြစ်တယ်လို့လည်းခရိုင်ရဲတပ်ဖွဲ့ကပြောပါတယ်။မြင်းကြံခရိုင်ထဲမှာမြင်းကြံနထိုးကြီးတောင်သာနဲ့ငန်းစုံမြို့နယ်၄ခုရှိပြီးတပ်ဆိုင်ရာမြို့နယ်အသီးသီးမှာအထူးရဲတွေကို28ရက်ကြာတန်တန်းပေးနေပြီဖြစ်ပါတယ်ရှင်။ကချင်ပြည်နယ်မြစ်ကြီးနားမြို့မှာရွေးကောက်ပွဲလုံခြုံရေးအတွက်အထူးရဲ
ကျွေးကောက်ပွဲလုံခြုံရေးအတွက်သဏ္ဍာန်ပေးတဲ့နေရာမှာကျမယွင်ကြည်ဌာနကထုတ်ပြန်တဲ့စီကံချက်အညီ26ဦးစီခွဲပြီးဆိုရှယ်ဒစ်စတန်စင်းသဏ္ဍာန်ပေးတာဖြစ်ကလက်ဆေးဆက်ပြားနဲ့မက်စ်တွေကိုပါအစဉ်အသင့်ထားရှိပေးထားတယ်လို့မြို့ကြီးနောက်မြို့ရဲ့ရက်တပ်ဖွဲ့မှုရေမှုမြင့်မှုကပြောပါတယ်အဲ့ဒီအထူးရဲ့တပ်ဖွဲ့ခေါ်ယူရမှာကျမကြီးကောင်းမွန်သူအသက် 18
2020ရွေးကောက်ပွဲအတွက်စုစုပေါင်းမဲယုံ800ကျော်ရှိတဲ့အတွက်အထူးရင်အင်အား800ကျော်နဲ့အရန်အင်အား40ကျော်ရှိပြီးတင်နန်းကိုအော်တိုဘာလ10ရက်နေ့ကနေ26ရက်နေ့အထိခရိုင်အလိုက်တင်နန်းပို့ချပေးတော်မှာဖြစ်ပါရဲ့ရှင် ရာရီတိုင်းပန်းတော်မြို့နယ်မှာအော်တိုဘာလ10ရက်နေ့မနက်ပိုင်းကကြန့်ခိုင်ရေးပါတီကိုထောက်ခံဝန်းရံသူတွေလူဦးရေတထောင်ကျော်လှည့်လည်အင်အားပြခဲ့တာကြောင့်ပန်းတော်မြို့ရဲကိုဝင်ခွင့်မရပဲရန်ကုန်ပသိမ်ကားလမ်းမကြီးအတိုင်းသာလှည့်လည်အင်အားပြခဲ့ရပါတယ်လို့လှည့်လည်အင်အားပြသူတွေကပြောပါတယ်။အင်အားပြထောက်ခံလှည့်လည်သူတွေဟာမြို့ထဲမှာနေထိုင်သူတွေမဟုတ်ပဲကြေးဝါအုပ်စုတွေမှာနေထိုင်သူတွေဖြစ်တာ
ပအိုအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်ကသူတို့အခြေပြုဒေတာနဲ့ဆက်ဆက်ဒေတာတွေပြောင်စုတဝမ်းမှာရှိတဲ့ပအိုအမျိုးသားဒေတာအသီးသီးမှာလွတ်တော်ကိုယ်စားလှယ်လောင်းတွေနဲ့နိုင်ငံရေးပါတီတွေရွေးကောက်ပွဲဥပဒေနဲ့အညီလွတ်လပ်စွာမဲဆွယ်နိုင်တယ်လို့ကြေညာထားပါတယ်။မဲဆွယ်စည်းရုံးကြတဲ့အခါမှာလူမျိုးတစ်မျိုးနဲ့တစ်မျိုးကြားမှာလူမျိုးရေးပြိပခမဖြစ်ပွားစေရေးပအိုအမျိုးသားချင်းချ
ham bwa ya, mai han yua, nao mi ye yua ne, ti han chui yua, ari sa re, nga yua, pa wen ma re. Dabong ye gu jin ye no, ta san ya si ga khun pyu che ya yu pi ma da la yao pe ja wo lu a me lo, phyan na lo twae bae atwin yin mu te, khon thon ten ga le pyo ba re. Jin ya che ma the ma ye ga ba me, jama yin ne a sa win ji thana ye nyon ja che ne a nyi, me swe si yong pi wo ko le tai ton ne lo pyo ba re. Tua ga re party re ga ro a sin ma pye u lo pyo da ma ja ba wo shin.COVID ယောဂဖြစ်ပွားနေတဲ့ကာလမှာအရက်ဆိုင်ဘီယာဆိုင်အများစုကပိတ်ထားရတာကြောင့်ပြည်မြို့နယ်အတွင်းကဆိုင်ရှင်အများစုဟာအခွန်ဆောင်ဖို့အတွက်အခက်အခဲတွေရှိနေတယ်လို့ဆိုပါရတယ်။ COVID ကာလပထမပိုင်းမတ်လလောက်ကအရက်ဆိုင်စားသောက်ဆိုင်အများစုကိုပါဆယ်စနစ်နဲ့သာရောင်းချခွင့်ပေးထားပါရတယ်။ဒါကြောင့်အခုလိုအခြေအနေတွေမှာအခွန်ဆောင်ဖို့အတွက်အခက်အခဲရှိနေကြတယ်လို့လည်းပြောပါရတယ်။ဆိုင်သမားအများစုဟာအခွန်တစ်ဝက်ဆောင်ထားကြပြီးကျန်တဲ့တစ်ဝက်10သိန်းကိုပေးဖို့ရမှာအခက်အခဲတွေရှိနေတဲ့အတွက်သမရက်ကိုရွှေ့ပေးဖို့အခွန် shop ပေးဖို့လို့အစိုးရအဖွဲ့ကိုတရားဝင်တင်ပြထားပေမဲ့အကြောင်းပြန်တာမျိုးမရှိဘူးလို့စားသောက်ဆိုင်ပိုင်ရှင်တွေကလည်းပြောပါရယ်။ပဲခူးတိုင်းပြည်မြို့နယ်ထဲမှာရှိတဲ့အရက်ဘီယာရောင်းချတဲ့ဆိုင်တွေကိုစက်တဘာလ30ရက်နေ့နောက်ဆုံးရုံးချိန်အမီအခွန်ဆောင်ကြဖို့မြို့နယ်အုပ်ချုပ်ရေးမှူးရုံးကထုတ်ပြန်ထားပါရယ်။တကယ်လို့အချိန်မမီလို့မဆောင်နိုင်ရင် license ပြက်ပြဲမှာဖြစ်ပြီးတရားဝင်ဆိုင်ဖြစ်အရေးယူခံရမှာတွေဖြစ်လာမယ်လို့ပြည်မြို့နယ်အုပ်ချုပ်ရေးမှူးကတတိပေးထားပါရယ်။ပြည်မြို့နယ်ထဲမှာအရက်ဆိုင်ဘီယာဆိုင်ပေါင်း482ဆိုင်ရှိပြီးပြီးခဲ့တဲ့ဗန္ဒာရီနှစ်ကအဲ့ဒီဆိုင်တွေကနေအခွန်ပေါင်း 73,400 ကျော်အထိကောက်ခံရရှိထားပါတယ်ရှင်။ဒီခိုင်းမီနယ်မှာရှိတဲ့ COVID ကူးစက်ခံရသူတွေနဲ့အသွာလာကန့်သက်စောင့်ကြည့်ခံထားတဲ့သူတွေစားသောက်ဖို့အတွက်ကိုပြည်နယ်စွာကတနေ့ကိုလူတစ်ယောက်ကိုကျပ် 3,000 ကနေကျပ် 5,000 နှုန်းအထိထောက်ပံ့ပေးထားတယ်လို့ပြည်내အစိုးရအဖွဲ့စီပင်ဝင်ကြီးဦးဝင်းမြင့်က TVB ကိုပြောပါရတယ်။ COVID ကာလအတွင်းမှာ quarantine center တွေမှာအသွာလာကန့်သက်စောင့်ကြည့်ခံထားတဲ့သူတွေနဲ့ COVID ကူးစက်ခံရတဲ့သူတွေကိုအစိုးရအနေနဲ့ထောက်ပံ့ပေးတာမရှိဘူးလို့ပြောဆိုနေရတာမဟုတ်ပဲလက်ရှိချိန်ထိထောက်ပံ့ပေးနေသလိုကျေးရွာတွေမှာသက်ဆိုင်ရာဌာနတွေကိုအတိမပေးဘဲလှုပ်ဆောင်ထားတဲ့ quarantine center တွေကိုတော့စီရင်စရာမတိရတဲ့အတွက်ထောက်ပံ့ပေးနိုင်မှုမရှိဘူးလို့စီပင်ဝင်ကြီးဦးဝင်းမြင့်ကပြောပါရတယ်။ကျွန်တော်တို့စီကိုစီရင်စရာရောက်လာတဲ့သူတိုင်းကိုထုတ်ပေးနေတယ်လို့ပြောပါရတယ်။ရခိုင်ပြည်နယ်မှာအောက်လ16ရက်နေ့ကစတင်ပြီးစက်တဘာလ30ရက်နေ့ထိ COVID-19 အတည်ပြုလူနာ 1,500 ကျော်ထိရှိလာပြီဖြစ်ကကျန်းမာရေးကောင်းမွန်ပြီးတော့ပြန်လည်သက်သာသွားတဲ့အတွက်ဆေးရုံကဆင်းခွင့်ရရှိသွားသူစုစုပေါင်းက 1,000 ကျော်လောက်ထိရှိပြီးသေဆုံးသူက3ယောက်ထိရှိထားတယ်လို့ပြည်내ကျန်းမာရေးဦးစီးဌာနကနေသိရပါပါရှင်။ရန်ကုန်သူဝနာမှာဖွင့်လှစ်ထားတဲ့ COVID-19 ရောဂါကုသရေးဌာနမှာတက်ရောက်ဆေးကုသမှုခံယူနေတဲ့ COVID-19 အတည်ပြုလူနာဟောင်း130ကျော်ကိုစက်တဘာလ30ရက်နေ့ကနေဆေးရုံကဆင်းခွင့်ပြုလိုက်ပြီလို့သိရပါဗျ။ COVID-19 ရောဂါကုသရေးဌာနသူဝနာမှာ COVID-19 ရောဂါလူနာအမျိုးသား159ယောက်အမျိုးသမီး169ယောက်လူနာစုစုပေါင်း356ယောက်ကိုကုသမှုပေးနေတာဖြစ်ပြီးနေပြန်ကောင်းသွားတဲ့အတည်ပြုလူနာဟောင်း
ကိုဗစ်19ရောဂါကူးသရေးဌာနသူဝနာကိုစက်တင်ဘာလ19ရက်နေ့မှာဆေးရုံကနေဆင်ခွင့်ပြုလိုက်တာပါကိုဗစ်19ရောဂါကူးသရေးဌာနသူဝနာကိုစက်တင်ဘာလ19ရက်နေ့ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးရွေးပြင်ဒဲတွေနဲ့ကူးသဆောင်၄ဆောင်အထူးကြက်မဲ့ကူးသကန်ICU လေကန်နဲ့စတင်ခဲ့ပြီးအခုလက်ရှိအချိန်မှာလူနာ900ခန့်အထိလက်ခံကူးသနိုင်ပြီဖြစ်ပါတယ်ကိုဗစ်19ရောဂါကူးသရေးဌာနသူဝနာကိုသူဝန
Foundation ကပံ့ပိုးပေးနေတာပါရှင်စကိုင်းခရိုင်ပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့စက်တဘာလ30ရက်နေ့ညနေပိုင်းကထုတ်ပြန်ချက်အရ COVID-19 လူနာ9ယောက်ထပ်မံတွေ့ရှိခဲ့ပြီးစကိုင်းမြို့နယ်မှာအတည်ပြုလူနာ9ယောက်ထိရှိသွားပြီလို့သိရပါတယ်။စကိုင်းမြို့အမတ်16ရဲတပ်ရင်းမှာ facility quarantine ဝင်နေသူ9ယောက်ထဲက9ယောက်မှာပိုးကူးဆက်ခံထားတာကိုတွေ့ရှိခဲ့တယ်လို့ခရိုင်ပြည်သူ့ကျန်းမာရေးဌာနကထုတ်ပြန်ချက်အရသိရပါတယ်။ပိုးတွေ့လူနာတွေဟာရန်ကုန်ကနေပြောင်းရွှေ့လာသူတွေဖြစ်ပြီး quarantine ဝင်နေတဲ့သူတွေဖြစ်ကထိတွေ့သူမရှိကြောင်းအရင်းရဲတပ်ရင်းတာဝန်ရှိသူကပြောပါရယ်ရှင်။ရှမ်းပြည်နယ်အတွင်းကိုဝင်ရောက်မဲ့ကုန်တင်ရင်မောင်းနဲ့ရင်နှောင်းလိုက်တွေအနေနဲ့ကျန်းမာရေးနဲ့အကစားဝင်ကြီးဌာနကနှစ်ပတ်အတွင်းထုတ်ပေးထားတဲ့ COVID-19 ရောဂါကင်းစင်ကြောင်း negative ထောက်ခံချက်ပါရှိမှသာဝင်ရောက်ခွင့်ပြုမှာလို့ရှမ်းပြည်နယ်ဆိုကအော်တိုဘားလာတရနေနဲ့နေဆွဲနဲ့ထုတ်ပြန်လိုက်ပါတယ်။ဒါပြင်ရှမ်းပြည်နယ်အတွင်းမှာရှိတဲ့ကုန်တင်ရင်တွေကိုအခြားတိုင်းနဲ့ပြည်နယ်တွေကိုထွက်ခွာခွင့်အော်တိုဘားလာတရနေကနေ14ရက်နေ့အထိယာယီရနာထားဖို့ကြေညာထားတယ်လို့လည်းရှမ်းပြည်နယ်အစိုးရအတွင်းရေးမှူးဦးနေလင်းကပြောပါတယ်။လက်ရှိကွမ်းလုံးချင်းရွှေဟော်ဘက်မှာကားဆင်300လောက်နဲ့ရင်မောင်းရင်နှောက်လိုက်900လောက်ရှိနေပြီးကျွမ်းမိုင်နဲ့အားကစားဝင်ကြီးဌာနကထုတ်ပေးတဲ့ COVID-19 ရောဂါကင်းစင်ကြောင်းထောက်ခံစာကိုရှမ်းပြည်နယ်မြောက်ပိုင်းမှာယူလို့ရတဲ့နေရာမရှိသေးတဲ့အတွက်အခက်အခဲတွေရှိနေလို့ကုန်တယ်အသင်းကဦးဆောင်သူတယောက်ကပြောပါရယ်ရှမ်းပြည်နယ်ဆိုအဖွဲ့ကတော့အဲ့လိုအစစ်ဆေးခံလို့ရမယ့်နေရာအသီးသီးကိုမကြခင်ထုတ်ပြန်ကြေညာသွားမယ်လို့ဆိုပါရယ်လက်ရှိကွမ်းလုံချင်းရွှေဟော်နယ်စပ်မှာကုန်တင်ရင်အစင်ရေ300လောက်နဲ့မူဆဲကျင်စန်းကြော့ဘက်မှာအစင်ရေ900လောက်ဟာတရုတ်နိုင်ငံကိုကုန်စီတင်ပို့နိုင်ဖို့စောင့်ဆိုင်းနေကြပါရယ်ရှင်ရှူဘုံမြို့နယ်အတွင်းမှာရှိနေတဲ့မဲဆန္ဒရှင်ပြည်သူတွေအနေနဲ့အကြောင်းမျိုးမျိုးကြောင့်မလို့မဲဆင်းလာမကြည့်နိုင်ရင်ရှူဘုံမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ရဲ့ Facebook page ရဲ့ Messenger chatbox ဒါမှမဟုတ်အရေးပေါ်တယ်လီဖုန်းနံပါတ်တွေကနေတဆင့်ဆက်သွယ်ပြီးမေးမြန်းနိုင်တယ်လို့ရှူဘုံမြို့နယ်ရွေးကောက်ပွဲကော်မရှင်ရုံးကနေသိရပါဗျ။အခုလိုမဲဆင်းတွေကြည့်တဲ့အခါမှာတမျိုးနယ်လုံးရဲ့ data တွေကိုကွန်ပျူတာတွေကိုထည့်ပြီးနိုင်ငံသားကတ်နာမည်အဲ့ဒီကနေတဆင့်ရှာဖွေပေးသွားမှာလို့ရှူဘုံမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရုံးဒုတိယဦးစီးမူဦးဆိုင်လာမင်းဆန်ကပြောပါဗျ။မဲဆင်းတွေကိုရှာပေးတဲ့အခါမှာနိုင်ငံသားကတ်ရှင်ရင်ပိုအဆင်ပြေပြီးနိုင်ငံသားကတ်မရှိတဲ့သူတွေအနေနဲ့နာမည်နဲ့ရှာရတဲ့အခါကြံ့ကြာမှုတွေရှိတယ်လို့ရှိုးမြွတ်နယ်ကပြောပါတယ်ဒုတိယအကြိမ်မဲဆင်းမှာလည်းမပါလာတဲ့သူတွေဟာသက်ဆိုင်ရာရက်ကြေးတွေရုံးတွေမှာပုံစံသုံးနဲ့ရှောက်ထားနိုင်တယ်လို့သိရပါတယ်ဒုတိယအကြိမ်မဲဆင်းတွေကိုတော့အော်တိုဘားလ၁ရက်နေ့ကစတင်ပြီးသက်ဆိုင်ရာရက်ကြေးရုံးတွေမှာ14ရက်ကန့်နှံသွားမှာပါရှင်စင်ကာပူရောက်မြန်မာနိုင်ငံသားတွေဟာအော်တိုဘားလ၁ရက်နေ့မနက်ပိုင်းစင်ကာပူစံတော်ချိန်မနက်9:00ကစပြီးစင်ကာပူနိုင်ငံမှာရှိတဲ့မြန်မာတန်ရုံမှာ2020ရွေးကောက်ပွဲအတွက်ကြိုတင်ပေးစတင်ပေးနေကြပြီလို့စင်ကာပူရောက်မဲဆန္ဒရှင်အလက်ဇန္ဒရာအောင်က TVB ကိုပြောပါရတယ်။ဒီနေ့ကြိုတင်ပေးဖို့တိုကင်ယူထားတဲ့သူ800လောက်ရှိပြီးပုံစံ15အရာဆိုရင်တော့ကြိုတင်ပေးရမယ့်သူက3000ခွဲလောက်ရှိတယ်လို့လည်းပြောပါရတယ်။မြန်မာနိုင်ငံသားတွေအနေနဲ့ကြိုတင်ပန်းကိုအော်တိုဘားလ၁ရက်နေ့2020ကနေအော်တိုဘားလ16ရက်နေ့အထိပေးရမှာဖြစ်ပါတယ်။တမတ်ပေးထားတဲ့မဲပေးရ16ရက်အတွင်းတရက်ကိုပြန်မြမဲဆန္ဒရှင်အယောက်2000ပေးရမှာဖြစ်ပေမဲ့အများစုကစနေတနင်္ဂနွေမှသာအားပေးတိုကင်ယူထားကြတာပါ။ဒါကြောင့်မဲပေးရမယ့်စုစုပေါင်း16ရက်ထဲမှာစနေတနင်္ဂနွေ6ရက်သာရှိပြီးတိုကင် time slot appointment တွေပြည့်နေလို့အားလုံးပေးနိုင်မှုမသေးကြဘူးလို့စင်ကာပူကအမလင်းလင်းအောင်ကလည်း DUV ကိုပြောပါရတယ်။ဒီအခြေအနေကိုအဆင်ပြေအောင်သက်ဆိုင်ရာကထည့်သွင်းစဉ်းစားပြီးစီစဉ်ပေးတဲ့လို့လည်းပြောပါရရှင်။